မော်ကျောင်းတော်ကြီးဟော့ပွဲရဲ့ပထမစတင်နေပြီးကျောင်းပဲရဲ့ဖြစ်တဲ့အတွက် Harry Potter ကတူဦးလေးမှာပြန်ရောက်နေပါတယ်။ပေါ်ပြနာတင်တာကိုမကြိုက်တဲ့တူဦးလေးက Harry ရဲ့စီးပွားကိုကျောင်းအိမ်ထဲကထောက်ခွင့်မပေးတာကြောင့်ကျောင်းပဲရဲ့တွင်မှာ Harry ကတင်ငယ်ချင်းတွေစီစားဖို့လို့မရပဲအဆက်အသွယ်ပြတ်နေပါတယ်။သူတို့စီကပိုးတဲ့စာတွေလည်းတစောင်မှမရောက်တာကြောင့် Harry ကကျောင်းပွဲရဲ့တွေကိုမျှော်ရင်းပြင်းနေရပါတယ်။တရက်မှာတော့သူ့ခန်းထဲကိုမင်းစားလေးတစ်ကောင်ရှာလာပါတယ်။သူ့နာမည်ကထော်ဘီဖြစ်ပြီးအိမ်စင်မင်းစားလေးဖြစ်ပါတယ်။အိမ်စင်မင်းသားတွေဆိုတာမောင်မိသားစုတစုကသူ့ကိုပိုင်ဆိုင်သွားရဲ့အဲ့ဒီမိသားစုပေါ်တစ္ဆာရှိပြီးခန်းသမျှလောက်ရတယ်လို့ဖဲရပြပြအိမ်ရှင်ခွင့်ပြုမှလုံနိုင်ကြပါတယ်။ထော်ဘီကသူ့ရဲ့ပိုင်ရှင်မိသားစုမသိအောင် Harry Potter စီကိုလာတာဖြစ်ပါတယ်။သူကဟော့ဘာမှာ Harry အတွက်အနေနဲ့များလာတော့ဒီနှစ်ကျောင်းမတော်ဖို့လက်ပြောတာဖြစ်ပါတယ်။ Harry ကတော့သူ့ချစ်ဆုံးတငယ်ချင်းတွေရှိတဲ့အကြောင်းကိုသိကြပေါ်မှာဖြစ်ပါတယ်။အဲ့ဒီတငယ်ချင်းတွေက Harry စီစားလောင်ကြည့်ကြလို့လားလို့ထော်ဘီကပြောပါတယ်။အဲ့ဒါကြောင့်သူ့တငယ်ချင်းတွေရဲ့စာတွေသူ့စီရောက်မလာတာထော်ဘီလက်ချက်မှ Harry သိတော့ပါတယ်။ Harry ကသူ့စာတွေပြန်ပေးဖို့ပြောတော့ထော်ဘီကထွက်ပြေးပါတယ်။အောက်ဆင်းသွားပြီး Harry ဦးလေးစီလာလဲတဲ့အဲ့တဲ့ကောင်းမှုမှာကိမ့်မမှုပြန်နေအောင်လုပ်လိုက်ပါတယ်။သူက Harry ကိုကြောင်းမတော်ဖို့ကြက်ကိုင်းမဲ့ Harry ကတော့လက်မလျှော့တာကြောင့်ထော်ဘီကကိမ့်မမှုထွက်ချလိုက်ပါတယ်။အဲ့ကိစ္စကြောင့်ဦးလေးဖြစ်သူလည်း Harry ကိုအပြစ်မထွက်ရမင်းထုတ်ပြီးဗီရင်းမောက်ကိုပါချစ်ပေးလိုက်ပါတယ်။တောင်းပတက်ခွင့်လည်းမပေးတော့တာကြောင့် Harry တရားတဲ့စိတ်ပြက်လက်ပြက်ဖြစ်နေတော့ဗီရင်းပေါင်နာကိုကားပြန်တစ်စီရောက်လာပါတယ်။ Harry စီကပြန်စားရမရတာကြောင့် Ron နဲ့သူ့ကိုမော်နှစ်ယောက်ကအခြေအနေလက်ကြည့်တာဖြစ်ပါတယ်။သူတို့ကဗီရင်းမောက်ကားကိုကားနဲ့ဆော့ဖွင့်ပြီး Harry ကိုခေါ်သွားကြပါတယ်။ Harry ဦးလေးကလိုက်ဆွဲပေမဲ့ပြုတ်ကြပြီးကျန်နေပါတယ်။ Harry က Weasley မိသားစုရဲ့အိမ်ကိုရောက်တော့မော်ဆက်ဆန်အသုံးဆောင်ပစ္စည်းတွေကိုသဘောကျနေပါတယ်။ Ron ရဲ့မိဘတွေကလည်းသဘောကောင်းကြပြီးအငယ်ဆုံးသမီးလေး Ginny Weasley ကတော့သူ့ကိုမြင်တာနဲ့ရှက်သွားပါတယ်။ Ron ရဲ့အဖေကမော်ဝင်ကြီးဌာနရဲ့ Muggle တွေနဲ့ပတ်သက်တဲ့ကြီးကြပ်ရေးဌာနမှာအလုပ်လုပ်ပါတယ်။ Muggle ဆိုတာကတော့မော်လောကသာစုံမဟုတ်တဲ့တာမန်လူသားတွေကိုခေါ်တာဖြစ်ပါတယ်။သူတို့ကနေ့လည်စာစားပြီးနောက်ကျောင်းအတွက်လိုအပ်တာတွေတောင်းဝဲဖို့ Diagon Alley ကိုသွားကြပါတယ်။အားလုံးက Flu ပေါင်လာလို့ခေါ်တဲ့ပြန်နဲ့မီးလင်းမိုတွေကနေသွားတာဖြစ်လို့ဖုန်လူပြလုံးနဲ့ရှောက်လာကြပါတယ်။ Weasley အမေကအရှင်ဆုံး Glittery ရဲ့စာအုပ်ဆိုင်ကိုသွားပါတယ်။ Glittery ဆိုတာနာမည်ကြီးမော်ဝဲစာနိုင်နေသူဖြစ်တယ်လို့သူ့ရဲ့ကိုရစ်စွန်သားကန်တွေကိုဝတ္ထုတွေအဖြစ်ပြန်ရေးပါတယ်။အထူးသဖြင့်အရွယ်သုံးမအမျိုးသမီးတွေရဲ့အသေးဆွဲစာရေးစရာဖြစ်ပါတယ်။ဒီနေ့မှာစာအုပ်အသစ်ထွက်လာကြောင့်သူ့လက်မှတ်လိုချင်တဲ့ပရိသတ်တွေတန်းစီနေပါတယ်။သူကနာမည်ကြီးမော်ဆရာလေး Harry ကိုတွေ့တော့ဓပုံတူရိုက်ပြီးသူရဲ့စာအုပ်တွေလည်းလက်ဆောင်ပေးလိုက်ပါတယ်။အဲ့ဆိုင်ကိုအနက်ကြီးဝင်းကျန် Malfoy သားဖားလဲရောက်လာပြီးပြလုံးနေတဲ့ Weasley မိသားစုကိုကဲရပါတယ်။ Weasley အဖေကတော့သူတို့ကိုခိုးထုတ်ပြန်မနေပဲထွက်လာခဲ့လိုက်ပါတယ်။ဒီနေ့က Ray ရဲ့ညီမငယ်ဆုံးလေး Ginny လည်းကြောင်းစားတက်ပြီးဖြစ်ပါတယ်။ထုံးစံတိုင်းအားလုံးကနေရတဲ့ကိုဖောက်ဝင်သားကြပေမဲ့ Harry နဲ့ Ron တို့ဖြတ်သွားတဲ့အချိန်မှာတော့နေရန်ပဲဖြစ်နေပါတယ်။သူတို့နှစ်ယောက်လည်းဒီတိုင်းဆိုစာတင်တဲ့အောက်မှာဖြစ်လို့ဖြစ်ချင်ရဖြစ်ဆိုပြီးသူ့အဖေကားပြန်မှုတခိုးလာပါတယ်။ Ron ကမမောင်းတဲ့နဲ့ပဲဟိုဝင်ဒီတိုင်းရင်ကြောင်းရောက်လာပါတယ်။တားရောက်တော့လည်းအသက်ရှိနေတဲ့မိုးမခပင်ကြီးပေါ်ကြပါပြီးတစ်ပင်ဆွဲရနာခံရလို့ကားကအတော်ကိုပျက်စီးသွားပါတယ်။အဲ့အဖြစ်ကြောင့်ကားကသူတို့နှစ်ယောက်ကိုရောအထုပ်တွေကိုပါပြစ်ချပြီးတော်တယ်ထောက်သွားပါတယ်။ Royal Model လည်းကြိုးသွားလို့တိတ်နဲ့ကတ်ထားလာရပါတယ်။မနစ်က Harry ကြောင့်တည်သွားတဲ့အမဝိဇ္ဇာတိုက်ဖြတ်ရေးဆရာ Professor Quirrell စာဒီနေ့မှာ Hogwarts ကိုဆရာတက်တယောက်ရှောင်းနေပါတယ်။သူကတော့ကျောင်းမူတွေရဲ့အသေးစိတ်စာရေးဆရာ Professor Glittery ဖြစ်ပါတယ်။ Professor ကပထမလုံးနေ့မှာတင်လက်တွေ့သိရင်သူလှုပ်ပြီးလိုက်တဲ့မေသားပြန်လေးတွေကိုသူမထိန်နိုင်တာကြောင့် Hermione ကပဲအကုန်လုံးကိုထိန်လိုက်ပါတယ်။နားဘက်ရောက်တော့ Harry ကတက်မယ်ဆိုတဲ့တိုးရှားရှားအတန်ကိုကြားလိုက်ရပါတယ်။တခြားသူတွေမကြားရပဲသူတယောက်ပဲကြားနေတာဖြစ်လို့ Harry ကအတန်လာရဘက်ကိုသွားကြည့်ပါတယ်။တနေရာရောက်တော့ပင့်ငွေတွေနာတီကိုတွေ့ရပြီး Ron ကကြောင်နေပါတယ်။နိုင်ရန်မှာလည်းသွေးနဲ့ရေးထားတဲ့လျှို့ဝါခံပွင့်သွားပြီးတက်ကန်သူရဲ့ရှန်သူတွေသတိထားနေကြဆိုတဲ့စာတမ်းတစ်ခုရှိနေပါတယ်။စာရဲ့ဘေးနားမှာတော့တောင်းမောင်ကြီးရဲ့အကြောင်းကတောက်ရုပ်လိုတောင်းနေပါတယ်။တခြားကျောင်းသားတွေလည်းရှောက်လာတော့လက်ပါကြပြီး Draco ကတော့စက္ကန်သူရဲ့ရှန်သူဆိုတာနစ်လို့သွေးညစ်တွေကိုပြောတာလို့ Hermione ကိုပြောပါတယ်။သွေးညစ်ဆိုတာ Storm ဟုတ်တဲ့တာမန်လူမတ်ကောင်မိဘနှစ်ပါးကနေမွေးလာတဲ့မော်ဘွားတွေကို Draco တို့လိုမှော်သွေးစစ်တွေခေါ်တဲ့ရှိုင်းဆိုင်တဲ့နာမည်ဖြစ်ပါတယ်။မိဘတစ်ယောက်ကဆုံးနောက်တစ်ယောက်ကမတ်ကဆိုရင်တော့သွေးနှောလို့ခေါ်ပါတယ်။အဲ့ချိန်မှာ Professor Dumbledore ရောက်လာပြီးကျောင်းသားအားလုံးကိုကိုယ့်အခန်းကိုပြန်ထိုင်လိုက်ပါတယ်။ Professor Snape ကတော့ Harry Potter ကိုမတင်ကားဖြစ်နေပါတယ်။တောင်းနေတဲ့အမှာ Professor McGonagall က Tracer တွေကိုတတ်မဲ့ပစ္စည်းပြောင်းတဲ့ကာလတင်မိနေပါတယ်။ Ron မှော်တော့ဦးကျိုးနဲ့ကာထားယူလိုက်တော့ချော့တဝက်ခွတ်တဝက်ဖြစ်သွားရပါတယ်။အဲ့ချိန်မှာ Hermione ကလျှို့ဝါခံဆောင်ဆိုတာဖားလဲလို့ထားမိပါတယ်။ Professor ကလည်းကလေးတွေတည်တယ်လို့ထင်တာကြောင့်လျှို့ဝါခံဆောင်အကြောင်းပြောပြပါတယ်။ဖောက်ဝက်ကျောင်းတော်ကြီးကို Godric Gryffindor, Rowena Ravenclaw, Helga Hufflepuff နဲ့ Salazar Slytherin ဆိုတဲ့မော်ဆရာကြီးလေးယောက်ကတည်ထောင်ခဲ့တာဖြစ်ပါတယ်။တန်းတဲ့၃ယောက်ကညီညွတ်ကြပေမဲ့ Salazar Slytherin ကတော့မော်ဘီဘာတွေကနေဆင်းသက်လာတဲ့မော်သွေးစစ်တွေကိုပဲ Hogwarts ကိုတက်ရောက်ခွင့်ပေးချင်ပါတယ်။တန်းတဲ့၃ယောက်ကတော့မော်သွေးမပါလဲမော်ပါရမီပါရင်တက်ရောက်ခွင့်ပေးချင်တာကြောင့် Slytherin ကကျောင်းကနေထွက်သွားခဲ့ပါတယ်။သူမထွက်သွားခင်ကျောင်းမှာလျှို့ဝါခံတစ်ခုတည်ဆောက်ခဲ့ပါတယ်။အဲ့ဒီအခန်းကိုသူ့ရဲ့စက္ကန့်တို့ Slytherin စစ်စစ်ပဲဖွင့်နိုင်မှာဖြစ်ပြီးလျှို့ဝါခံမှုဖွင့်နိုင်သူကမော်ဘီနာမတင်သင့်ဘူးလို့သတ်မှတ်ထားတဲ့ Muggle သားသမီးတွေကိုတုတ်တင်မှာဖြစ်ပါတယ်။ Hermione ကဆိုရင်လည်းပြီး Ron နဲ့ Harry ကတော့ Slytherin ရဲ့စက္ကန့်တို့ကို Draco လို့ပဲယူဆကြပါတယ်။
ဖော်မအောင်ဆောင်တဲ့မှုဟာမယိုနီကပေါ်လီကျိုစေရလို့ခေါ်တဲ့ကိုပြောင်းကျင်တဲ့လူပုံစံတောင်းလို့ရတဲ့စေရကိုဖော်ဆက်ဖို့အကြံရတော့ပါတယ်။နောက်နေ့က Quidditch တန်ပွဲဖြစ်ပါတယ်။ Slytherin နဲ့ Gryffindor ပွဲမှာ Slytherin ကအမှတ်တနေပြီး Draco ကလည်း Harry နဲ့အတန် Slytherin ရဲ့ရှာဖွေသူအသစ်ဖြစ်လာပါတယ်။သူတို့နှစ်ယောက်ကရွှေရောင်ဘောလုံးကိုလိုက်ဖက်နိုင်ရင် Draco ကပြုတ်ကျတတ်နေပါတယ်။ Harry နောက်ကို Bledger ဘောလုံးကအကြောင်းမဲ့အဆက်မပြတ်လိုက်နေလို့ Harry ကပြေးပဲပြေးနေရပါတယ်။တင်းနေရင်ပဲရွှေဘောလုံးကိုဖမ်းမိတော့ပြီမဲ့ဖျားကြကြောင့်လက်ကျုပ်တော့ပါတယ်။သူကြောင့် Gryffindor နိုင်တော့ပြီးနောက်တောင်းစီကန်းကိုရောက်သွားပါတယ်။အဲ့နောက်မှာပဲအရှင်လေးကလို့တတ်မဲ့ဆိုတဲ့တိုးဆတ်အတန်တွေကြောင့်လန်လို့လာပါတယ်။သူလို့လာတော့တော်ပြီးရနေပြီး Harry ကိုအစောတည်းက Hogwarts ကိုမလာခဲ့တဲ့မှုလို့ပြောပါတယ်။ဘူဒါမှာ Harry နဲ့ရောနိုင်ရန်ကိုဖျက်လို့မရအောင်လုပ်တာရောကစားပွဲမှာ Bledger လိုက်တာခံရအောင်လုပ်တာရောထော်ပြီးပဲဖြစ်ပါတယ်။သူက Harry ကြောင်းစမတအောင်ညီမျိုးစုံလုပ်နေလို့ Harry ကစိတ်တုန်နေပါတယ်။အဝဲအဆုပ်ကြီးကိုဘာလို့ဝစ်ထားလာလဲလို့ Harry ကမေးတော့အဝဲအစားကအိမ်စိမင်းသားတွေအတွက်ကြောမှတ်သားလို့တော်ပြီးကပြောပြပါတယ်။တခင်ကအဝဲအစားလက်ဆောင်ပေးတာဟာကြောဖြစ်ကနေလွံ့မြောက်ခွင့်ပေးတယ်လို့တက်ရောက်တဲ့မော်စီမြက်တစ်ခုရှိပါတယ်။ဒေါ်ဘီကလျှို့ဝှက်ခံတော်ပွင့်သွားတာတီလို့ Harry ကြောင်းတက်မှာကိုလိုက်တာဖြစ်ပါတယ်။ Harry ကသူသိချင်တာတွေမေးပေမဲ့ဒေါ်ဘီကမဖြစ်ပဲပြပါပါတယ်။အဲ့အချိန်စေကန်းကို Professor တွေတိတ်တဆိတ်နဲ့ရောက်လာပြီးသူတို့နဲ့အတူကြောက်ရွံ့လို့ဖြစ်နေတဲ့ကလေးတယောက်လည်းပါလာပါတယ်။အဲ့ကလေးကကင်မရာတစ်လုံးနဲ့လိုက်ဆက်စုနေတဲ့မဂ္ဂဘွားကျောင်းသားလေးတယောက်ဖြစ်ပါတယ်။နောက်နေ့မှာ Harry ကသူ့တငယ်ချင်းတွေကိုအဲ့အကြောင်းပြောပြပါတယ်။တတ်ဆန်နိုင်မဲ့ Draco ရဲ့အဖေကျောင်းတက်တဲ့နှစ်တုန်းကလည်းလျှို့ဝှက်ခံလာမှတစ်ခါပွင့်ခဲ့မှုပါတယ်။သူတို့ကဒီကိစ္စကိုစုံစမ်းမှုဘေးကလေးအိမ်သားထဲမှာပေါ်လီကျိုစီရီတော့ပေါ်ကြပါတယ်။ဒီအိမ်သားထဲမှာအမိုးတန်မာကျဲလို့ခေါ်တဲ့ဝိညာဉ်တရားရှိလို့ဘယ်ကျောင်းသားမှမလာကြတာကြောင့်လှုပ်ချင်ရလာလို့ကြတာဖြစ်ပါတယ်။တောင်းနေ့မှာတော့အမောင်ဝိဇ္ဇာတိုက်ခိုက်ရေးဆရာ Professor Bladery က Professor Snape နဲ့အတူတဝူးချင်းတိုက်ခိုက်တာကိုသင်ပေးပါတယ်။တရုတ်ပြရမှာ Snape ကြောင့်အဆက်ကွဲသွားပြီးနောက်တော့ Harry နဲ့ Draco ကိုရှင်းနိုင်ကြပါတယ်။တိုင်မတ်ကိုလက်နက်မဲ့အောင်ပဲလုပ်ဖို့ဆရာလာပြောပေမဲ့အချင်းချင်းရှမ်းဆောင်နေပြီးသားသူတို့ညောက်ကတသက်မြတ်ကာရာတွေနဲ့အပြန်အလှန်ဆော်ကြပါတယ်။ Draco ကမွေးတကောင်ကိုထုတ်လိုက်တဲ့အခါမွေးရင်းနဲ့စကားပြောနိုင်တဲ့ Harry ကမွေးကိုတစ်ခုကိုပြောလိုက်ပါတယ်။ဘေးနားကမဂ္ဂဘွားတယောက်ကိုမွေးကကိုက်ချင်တယ်လို့ Harry ကမကိုက်ဖို့တားတာဖြစ်ပေမဲ့အားလုံးမြန်မာ Harry ကမဂ္ဂဘွားကိုကိုက်ခိုင်းတယ်လို့ဖြစ်နေပါတယ်။ Harry ရဲ့စိတ်ထဲမှာတာမဲလူစကားပြောတာဖြစ်ပေမဲ့မွေးလိုပြောနေမိတဲ့ဆိုတာကိုတငယ်ချင်းတွေပြောပြမှသိတော့ပါတယ်။မွေးစကားကိုစုံနိုင်ပြောတတ်တယ်လို့ Harry ကထင်ပေမဲ့လည်းမွေးစကားပြောတတ်တာ Salazar Slytherin တယောက်ပဲရှိပါတယ်။အဲဒါကြောင့်အားလုံးက Harry ကို Slytherin ရဲ့စခန်းသူလို့ထင်သွားကြပါတယ်။လူတိုင်းကသူ့ကိုတောင်းနေကြတာကြောင့် Harry စိတ်ညစ်နေပါတယ်။တိုက်ဆိုင်လောပဲတောင်းမဝိညာဉ်တစ်ကောင်နဲ့အတူနောက်ထပ်မဂ္ဂဘွားတယောက်ကတောက်ရုပ်ဖြစ်နေတာကို Harry ကမှအရှင်လုံးတွေ့သွားပါတယ်။ Professor McGonagall ရောက်လာတော့ Harry ကို Dumbledore နဲ့တွေ့ဖို့ဆိုလိုက်ပါတယ်။အခန်းထဲရဲ့အချင်း Phoenix ငှက်တစ်ကောင်မှမီးလောင်သွားတာကိုမြင်လိုက်ရပါတယ်။ Harry ကလာတော့ Dumbledore က Phoenix ငှက်တွေဟာအချိန်တိုင်းပြကြပါပြီ။အဲ့ဒီတာပုံနဲ့ကနေပြန်မွေးဖလာကြောင်းပြောပြပါတယ်။ Phoenix တွေကလူအများကြီးကိုချီပြီးပြန်နိုင်တဲ့အပြင်သူတို့ရဲ့မျက်ရည်ကဘလို့တရားကိုမစုပ်ကုသနိုင်တဲ့အစွမ်းရှိပါတယ်။ Dumbledore ကတော့ Harry က Slytherin ရဲ့စက္ကန့်တို့မဟုတ်တာကိုသိလို့ဘာမှမေးမနေပဲပြန်ခါလိုက်ပါတယ်။ Hermione ရဲ့ပေါ်လီကျိုစေကအောင်မြင်သွားတာကြောင့် Ron နဲ့ Harry က Draco ရဲ့တငယ်ချင်း Freddy နှစ်ယောက်ပြီးဟန်ဆောင်ပြီးသွားကြပါတယ်။ Slytherin ရဲ့စက္ကန့်တို့ကို Draco သိမဲ့ထင်လို့စကားနိုင်ကြပေမဲ့ Draco ကလည်းဘယ်သူမှမသိသေးဘူးပေါ်ပါတယ်။ Draco ရဲ့အဖေပြောသလိုဆိုပြူဝါခံမွေးတာလွန်ခဲ့တဲ့နှစ်90ကဖြစ်ပြီးအဲ့တော့မှမဂ္ဂဘွားသွင်းညက်တယောက်သိခဲ့ပါတယ်။ခုလည်းနောက်တစ်ယောက်ထပ်သိမှာပဲလို့ Draco ကထင်ထားပါတယ်။ Draco က Hermione ကိုတဲစေခြင်းနဲ့လို့ပြောတော့ Ron ကထော်ပါပါတယ်။ဒါမှစီးရီကအစွန်ပြက်လာလို့အသေးအတန်ထွက်ပြေးလိုက်ရပါတယ်။နောက်နေ့မှာသူတို့နှစ်ယောက်ကအမိုးတန်မာဒဲရှိတဲ့အိမ်သားထဲကနေရှေးရိရှန်ဖတ်နေလို့ပတ်ကြည့်ပါတယ်။မာဒဲကဝမ်းထဲလို့ရှစ်ဖွင့်ထားတာဖြစ်ပြီးဝမ်းထဲရတဲ့အကြောင်းကသူ့ကိုလူတစ်ယောက်ကစားအောင်နဲ့လက်ပေါလို့ဖြစ်ပါတယ်။ Harry တို့ကအကုန်သိတဲ့ Hermione ကိုတော့ပြကြပါတယ်။ဒါသာထုံးမဖို့လို့ Redder ဆိုတဲ့ကျောင်းသားတစ်ယောက်ရဲ့ထားရရေးဆိုပေမဲ့အစမပါပဲဖလာကြီးဖြစ်နေပါတယ်။အဲ့နောက်မှာ Harry တယောက်တည်းစာအုပ်ပေါ်လှန်တော့ကြည့်ရင်သူ့နာမည်ကိုခြာရေးလိုက်ပါတယ်။သူရေးတဲ့စာလားပြောက်ပါပြီးစာအုပ်ပါရှိတဲ့နာမည်က Tom Riddle ဖြစ်ကြောင်းစာရန်ပြန်ပေါ်လာပါတယ်။ Harry ကလျှို့ဝှက်ခံကြောင်းသိလာလို့ပြီးတော့ Tom ကပြပေးနိုင်တယ်လို့စာပြန်ရေးပါတယ်။ချက်ချင်းပဲစာအုပ်ကတပြက်ပြက်လန်ပြီး Harry ကစာအုပ်ထဲကိုရောက်သွားပါတယ်။သူကပထမအကျဉ်လျှို့ဝှက်ခံအောင်ပွင့်ခဲ့တဲ့အတိတ်250ကိုပြန်ရောက်သွားတာဖြစ်ပါတယ်။အဲ့ဒီမှာလည်း Mother ဘွားကျောင်းသားလေးတယောက်သိတော့ပါတယ်။ Harry စာအုပ်ထဲကပြန်ထွက်လာပြီးနောက်နေ့မှာ Harry ခန့်ကတကိုးဝင်မှုသွားသလိုရှုပ်ပွားနေပါတယ်။တောက်ပါတဲ့တခုတည်းသောပစ္စည်းကတော့တုံမြက်ထားရတွေဖြစ်ပါတယ်။ Gryffindor အဆောင်ရဲ့သကဝတ်ကို Gryffindor တွေပဲသိတာကြောင့်တကူက Gryffindor ပဲပြရမယ်လို့ Hermione ကထင်ပါတယ်။နောက်တစ်နေ့မှာတော့ Hermione ကမှန်တစ်ချက်ကြိုက်ထိုင်ရင်ကြောက်ရွံ့ဖြစ်သွားပါတယ်။ကြောက်ရွံ့မဖြစ်ခင်သူကစားကြည့်လိုက်တဲ့မှာရွဝခံအောင်ကြောင်းလိုက်ရှာနေတာဖြစ်ပြီးလက်ထဲမှာစားရွက်အပိုင်းလေးတစ်ခုကို Harry ကတွေ့သွားပါတယ်။အဲ့ဒီစာအရာရွဝခံတဲ့ကထွက်လာပြီးသူတို့ကိုကြောက်ရွံ့ဖြစ်သွားစေတဲ့ကောင်မှမွေးနဂါးဆိုတာသိလိုက်ရပါတယ်။အဲ့ဒါကြောင့်မွေးစကားနားလေတဲ့ Harry တယောက်ပဲတကူမဖြစ်ခင်ကအတန်တွေကြားနေရတာဖြစ်ပါတယ်။ဒါပေမဲ့စားရွက်ထဲမှာမွေးနဂါးနဲ့အကြည့်ချင်းစုံတဲ့လူတိုင်းတည်တယ်လို့ရေးထားပြီးလက်တွေ့မှာတော့တရားမှမသိပဲကြောက်ရွံ့တွေဖြစ်နေတာကိုနားမလည်နိုင်ဖြစ်နေရပါတယ်။ Harry ကဆက်တွေ့ကြည့်လိုက်တော့ကြောက်ရွံ့ဖြစ်သွားတဲ့လူအကုန်လုံးကမွေးကိုထိုင်ရဲမဟုတ်ပဲတစိမ့်ငမြင်လိုက်ရတာဖြစ်ပါတယ်။ကျောင်းမရှေးအရေးကနေတစိမ့်ကင်မရာနဲ့ကောင်လေးကလည်းကင်မရာကနေတစိမ့်မြင်လိုက်ကြတာဖြစ်ပါတယ်။
Harry တင်းကိုပြောနေတဲ့ကောင်လေးကဝိညာဉ်တရားကိုဖျက်ပြီးမြင်လိုက်ရတာဖြစ်တယ်လို့အဲ့ဒီဝိညာဉ်ကိုယ်တိုင်ကလည်းလူမဟုတ်လို့ကြောက်ရွံ့ဖြစ်သွားတာဖြစ်နိုင်ပါတယ်။ဟာမယိုနီကတော့မှန်တဲ့ကပုံရိပ်ကိုပဲမြင်လိုက်တယ်ဆိုတာသိကြပါတယ်။နောက်ပြီးထုံမြက်ဒိုင်ယာရီထဲမှာ Harry တွေ့ခဲ့တဲ့လွန်ခဲ့တဲ့250ကတည်သွားတဲ့မိန်းကလေးကလည်းတခြားစုံမဟုတ်ပဲအမိုးသက်မာတက်ဆိုတာကိုသိသွားပါတယ်။အဲ့ချိန်မှာလျှို့ဝှက်ခန်းလောင်တဲ့ကိုကြောင်းမှုတရားခေါ်သွားခံရတာကြောင့်အလုံးအုပ်ချက်ဖြစ်နေကြပါတယ်။အဲ့ကိစ္စကိုတာဝန်ယူဖို့အမောင်ဝိဇ္ဇာတိုက်ဖြတ်ရေးဆရာ Glittery ကိုတာဝန်ပေးလိုက်ပါတယ်။သူတို့နောက်မှာ Harry နဲ့ Ron ကထောင်းထားရင်းနဲ့အကောခံလိုက်ရတဲ့ကြောင့်သူက Ron ရဲ့ညမှာကျင်းနေမှကြပါပါတယ်။ Harry နဲ့ Ron လည်း Glittery စီလိုက်တော့ဘာစွမ်းစားမှမရှိပဲပိုတွေ့ဆိုပြီးလောက်ချန်ဆက်လက်လို့ရင်းနေတဲ့ Awada Professor ကထွက်ပြေးဖို့ပြင်နေပါတယ်။ Harry နဲ့ Ron ကအဲ့ဒါကိုသိသွားတော့ထွက်ပြေးဖို့မပြေပဲချင်းချောက်ပြီးခေါ်သွားပါတယ်။အချင်းဆုံးအိမ်သားထဲမှာသိခဲ့တဲ့ Martel စီကိုသွားပြီးဘလို့သိခဲ့ရလဲဆိုတဲ့အကြောင်းကိုမေးပါတယ်။ Martel ကသူမသိရင်ခဏမှတငယ်ချင်းတွေဝိုင်းစားလို့အိမ်သားထဲမှာလမ်းမနေတာဖြစ်ပါတယ်။အတန်ကြားလို့ထွက်ကြည့်လိုက်တော့ကောင်းလေးတစ်ယောက်ဖြစ်နေပြီးချက်ချင်းပဲသိသွားခဲ့တာဖြစ်ပါတယ်။ Martel ပြပြတာကိုနားထောင်ရင် Harry ကရှေးပိုင်ကောင်းမှမွေးပုံမှုတတိထားမိတော့ပါတယ်။အဲ့ဒါကြောင့် Hugh ခန့်ကဒီနေရာပဲဆိုတာသိပြီးမွေးစကားနဲ့အကားပွင့်ကိုပြောကြည့်လိုက်ပါတယ်။ဘေးလူတွေကရှက်ရှက်ပဲကြားလိုက်ရပေမဲ့ Hugh ခန့်ကပွင့်တော့ပါတယ်။သူတို့ကအောက်မှာအိုင်နေကင်းမကက်တီအောင်တောက်ချီပန်းနေတဲ့ Professor Glittery ကိုအရှင်တို့ချလိုက်ပါတယ်။ Glittery မသိမသိမှနောက်ကလိုက်ဆင်းသွားကြပါတယ်။အထက်ရောက်တော့ပေ60ကျော်ရှိတဲ့မွေးရုပ်ကိုတစ်ခုကိုတွေ့လို့အားလုံးလက်နေတော့ Glittery က Royal Model ကိုလူလိုက်ပါတယ်။ပြီးတော့သူ့ရဲ့အလိမ်အနာတွေကို Harry တို့မိသွားအောင်မှန်ညံဖြောက်ကတာရှုပ်လိုက်ပေမဲ့ကျိုးနေတဲ့ Royal တို့တောင်သူ့ကိုယ်သူပြတ်တီးသွားပါတယ်။ကိုကလည်းပြိုကျလာပြီး Ron နဲ့ Harry ကြားမှာပိတ်သွားတာကြောင့် Harry က Ron ကိုသူတို့ပြန်လာရင်ထွက်လို့ရအောင်ကြောက်တုံးတွေဖယ်ထားဖို့မှာပြီးတယောက်တည်းဂျင်နီကိုသတ်ရှာပါတယ်။မွေတကားတစ်ချက်ကိုတွေ့တော့မွေစကားပြောလိုက်ပါတယ်။အထက်မှာဂျင်နီက3မိနစ်လောက်ကိုတွေ့တော့တေးသွားပြီထင်ပြီးအပြေးသားကြည့်ပါတယ်။အဲ့အချိန်ဂျင်နီကမသေးသေးပေမဲ့တေးရဆက်ဆက်ဖြစ်နေပြီလို့ဘယ်နာကထွက်လာလဲမသိတဲ့လူတယောက်ကပြောပါတယ်။အဲ့လူကစာအုပ်ထဲမှာ250လောက်နေခဲ့တဲ့ထုံမြက်မှန်တဲ့တစ်ခုဖြစ်ပါတယ်။ Harry ကသူ့ကိုကူညီဖို့တုံးမှုပြောနေတော့မယ်။တုံးက Harry ရဲ့ model ကိုကောက်ရေးလိုက်ပါတယ်။တကယ်တော့လျှို့ဝှက်ခံလာမှုဖွင့်နေတာရောနိုင်ရမောမှာစာရေးခဲ့တာရောကဂျင်နီဖြစ်ပါတယ်။ဒါပေမဲ့ဂျင်နီက Slytherin ရဲ့စက္ကန့်သူဖြစ်လို့မဟုတ်ပဲစက္ကန့်သူစစ်စစ်ဖြစ်တဲ့တုံးမှာခိုင်းနေတာဖြစ်ပါတယ်။တုံးကသူခိုင်းသမျှလောက်အောင်ဂျင်နီကိုထင်ချုပ်ထားပေမဲ့အချိန်မှာတော့ဂျင်နီကစာအုပ်ကိုလွှင့်ပေးလိုက်ပါတယ်။အဲစာအုပ်ကို Harry ကောက်ရပါတာတော့မမျှော်လင့်ထားတဲ့တိုက်ဆိုင်မှုဖြစ်ပါတယ်။ဂျင်နီကအားနေလာလေးနှက်ညက်သက်ဖြစ်တဲ့တုံးကတက်မာလာလေးဖြစ်ပါတယ်။ဂျင်နီကလုံးဝသေးသွားရင်တုံးကဂျင်နီရဲ့အတက်ကိုစားသုံးပြီးမှတ်ညံကနေလူစစ်စစ်ပြန်ဖြစ်သွားမှလေးဖြစ်ပါတယ်။လွန်ခဲ့တဲ့250လုံးကလျှို့ဝှက်ခံစားမှုဖွင့်ခဲ့တဲ့ Slytherin စစ်စစ်ကလည်းတုံးမဲ့ဖြစ်ပါတယ်။ Dumbledore ကအဲ့ဒါကိုတီလို့သူ့ကိုအမြဲစောင့်ကြည့်နေတာကြောင့်တုံးကသူ့ရဲ့16နှစ်အရွယ်မှတ်ညံမှု diary စာအုပ်ထဲမှာထည့်သွင်းထားလိုက်ပါတယ်။တကယ်တော့ Tom Marvolo Riddle ဆိုတဲ့စကားလုံးတွေကိုပြဆက်နိုင်ရင်ဒါကတခင် Voldemort လို့အဓိပ္ပာယ်ရပါတယ်။ဘာမှမဟုတ်တဲ့ကလေးလေးတယောက်က Voldemort ကိုယ်တိုင်တက်တာတော့အမာရွက်လေးတစ်ခုပဲရှာပြီးအသက်ရှင်နေတာကိုတုံးမတော်သားထွက်နေပါတယ်။အဲ့အချိန် Dumbledore ရဲ့ Phoenix ကအုတ်ထုတ်တစ်လုံးကိုလာချပေးတော့ပါတယ်။အဲ့ဒီအုတ်ထုတ်က Godric Gryffindor ရဲ့အုတ်ထုတ်ဖြစ်မှတုံးမသိပေမဲ့ Dumbledore ကသူ့ရဲ့ကာဝယ်သူစီကိုဘာမှတောက်စားလို့မရတဲ့အုတ်ထုတ်အဟောင်းတစ်လုံးပဲပို့နိုင်တာဆိုပြီးလောက်ပါတယ်။ပြီးတော့ Harry ကိုတပ်ဖို့မွေးနဂါးကြီးကိုခေါ်လိုက်ပါတယ်။ Harry ကမွေးစကားတက်ပေမဲ့လည်းဒီမွေးကထုံးပြက်စကားကိုပဲနားထောင်တာကြောင့်မော်တို့တောင်မရှိတဲ့ Harry ကထွက်ပြေးရပါတယ်။ Phoenix ကမွေးတကားရဲ့မျက်လုံးကိုဖားထုတ်လိုက်ပေမဲ့မွေးကတော့ Harry အတန်ကိုနားထောင်ပြီးလိုက်မဲ့လိုက်နေပါတယ်။ Harry ကမွေးကိုရှင်နှောင်းနေလက်မှာမျက်ခြေဖြတ်ခဲ့ပြီးဂျင်နီကိုပြန်လာကြည့်ပါတယ်။ Tom ကသူ့သေးရင်ငါပြန်ရှင်ရတော့မယ်လို့ကြုံမနေချိန်မှာဂျင်နီကအသက်မွေးလေးပဲကြံပါတော့တယ်။အဲ့အချိန် Gryffindor ရဲ့အုတ်ထုတ်ထဲမှာဓာတ်တစ်ချောင်းပေါ်လာပါတယ်။ Harry ကအဲ့ဓာတ်ကိုရှူလိုက်ပြီးအမြင့်တနေရာကိုတက်သွားပါတယ်။သူ့ကိုကြိုက်တော့မဲ့မွေးနဂါးပါဇက်ထဲကိုဓာတ်နဲ့ထိုးလိုက်ပါတယ်။မွေးသေးတော့ပေမဲ့မွေးရဲ့အဆွဲကလည်း Harry ရဲ့လက်ကိုထုံပြီးသွားတာကြောင့်အစိတ်တန်နေပါတယ်။အသက်ရှင်ဖို့အချိန်သိမ်းမရှိတော့ဘူးလို့တုံးကပြောပေမဲ့ Harry ကမွေးစဲနဲ့ထုံမြက်တာယာတွေကိုထိုးလိုက်ပါတယ်။စာအုပ်ကသွေးတွေထွက်လာတာနဲ့အတူတုံးပြက်ကုန်မှလည်းအပေါက်တွေဖြစ်လာပါတယ်။ငကိုတဲကမရှင်တဲ့တုံးတေးသွားတာနဲ့တတန်းနဲ့ဂျင်နီလက်ပြန်တတိရလာပါတယ်။ Harry ကတော့လက်ကတန်ရကြောင့်အစိမ့်မိပြီးတရားဆက်ဆက်မှာ Phoenix ကသူ့ရဲ့လက်ရည်နဲ့ Harry ကိုကူပေးလိုက်ပါတယ်။အဲနောက်တော့ Phoenix ကပဲသူတို့လေးယောက်လုံးကိုပြန်ခေါ်လာပေးပါတယ်။ Dumbledore ကဒီကိစ္စတွေအတွက် Harry နဲ့ Ron ကိုဂုဏ်တူးဆောင်လို့ချီးမြှင့်လိုက်ပါတယ်။ Diary စာအုပ်ကဂျင်နီလက်ထဲဘလို့ရောက်လာလဲဆိုတာကတော့ Dumbledore တော့မသိသေးပေမဲ့တခြား Harry သိကျသမျှတွေကိုအကုန်ရှင်းပြပါတယ်။ Harry က Dumbledore အပေါ်သစ္စာရှိတယ်လို့သူ့စီကို Phoenix ကရှောက်လာတာဖြစ်ပါတယ်။ Harry နဲ့ Voldemort ကမွေတွေနဲ့စကားပြောနိုင်တာလိုမျိုးတူတဲ့အချက်တွေရှိတာကြောင့် Harry ကစိုးရိမ်နေပါတယ်။ Dumbledore ကတော့ Harry ကို Voldemort တက်တဲ့ညကသူ့စွာတချို့တော့ကိုလွှဲပေးခဲ့မိတာဖြစ်နိုင်တယ်လို့ယူဆပါတယ်။ကြီးရွယ်ချက်ရှိမဟုတ်ပေမဲ့တက်ရင်နဲ့ဆွဲလိုက်မိတာဖြစ်ပါတယ်။အသိန်းပွဲတော့မှလည်းအသိန်းပွဲအုပ်ထုတ်က Slytherin ကိုပို့ခြင်းပေမဲ့ Harry ကတောင်းဆိုပြလို့သာ Gryffindor ကိုပို့ပေးခဲ့တာဖြစ်ပါတယ်။ဒါပေမဲ့လည်းအုပ်ထုတ်တဲ့ကထွက်လာတဲ့တာက Godric Gryffindor ရဲ့ထားဖြစ်ပြီးပြုဝက်ခန်းတော်မူ Slytherin စစ်စစ်မှသာဖွင့်နိုင်တယ်လို့ဒီသားကလည်း Gryffindor စစ်စစ်အတွက်သာပေါ်လာမှာဖြစ်ပါတယ်။အဲ့တော့မှကိုဒုတိယ Voldemort ဖြစ်လာမှကြောက်နေတဲ့ Harry လည်းစိတ်သက်သာရတော့ပါတယ်။အဲ့အချိန် Malcolm Moody ရဲ့မိသားစုဖြစ်တဲ့ Draco နဲ့သူ့အဖေ Lucius ရောက်လာပြီးဂျင်နီကိုချောင်းထုတ်ဖို့လာပြောပါတယ်။ Dobby ရဲ့အပေါက်ဆိုးတဲ့အရှင်တွေဆိုတာလည်းမောက်ဆွာမိသားစုပဲဖြစ်ပါတယ်။
သူတို့ဝန်မြင်တော့မှ Glittery ရဲ့စာအုပ်ရောင်းပွဲမှာ Weasley မိသားစုနဲ့ Malfoy မိသားစုချင်းဖြစ်တော့မှ Ginny ရဲ့စာအုပ်ပုံထဲကို Lucius က Diary စာအုပ်ထည့်ပေးလိုက်တာကို Harry ပြန်မှတ်မိတော့ပါတယ်။ Lucius တို့က Dumbledore ကို Ginny ပြတ်ထွက်သွားတော့ Harry က Diary စာအုပ်ကိုရှုပြီးလိုက်တော့ပါတယ်။ Ginny ကိုစာအုပ်ပေးတာ Lucius လက်ထက်မှာတည်တောင်ပြောတဲ့အခါ Lucius ကတက်တယ်မရှိတာကြောင့်ညင်ပါတယ်။ပြီးတော့စိတ်တော်တို့နဲ့ Dobby ကိုစာအုပ်ထမ်းပေးလိုက်ပါတယ်။ Harry ကနေပြတာကြောင့် Dobby ကစာအုပ်ကိုဖွင့်ကြည့်လိုက်တော့စာအုပ်ကြားထဲမှာ Cherry တစ်ဖက်ရှိနေပါတယ်။အဲ့ Cherry ကြောင့်တခင်ကအဝယ်အစားလက်ဆောင်ပေးတဲ့သဘောတက်ရောက်သွားပြီး Dobby ကအိမ်စေဘဝကနေလွတ်မြောက်သွားပါတယ်။ Lucius လည်း Harry ရဲ့ Cherry မှတ်တည်သွားလို့ Harry ကိုတိုက်ခတ်ပါတယ်။ဒါပေမဲ့အိမ်စေမဟုတ်တော့တဲ့ Dobby က Lucius ကိုအားခံလို့ရနေပြီဖြစ်တာကြောင့် Harry ကိုကျိန်လဲပြီးထွက်သွားရပါတယ်။အဲ့နောက်မှာတော့ကျောင်းကကြောက်ရွံ့ဖြစ်နေတဲ့ကျောင်းသားတွေလည်းအကုန်ပြန်တော့ပါတယ်။ဆိုးရွားရဲ့အဖြစ်အပျက်တွေကြောင့် Dumbledore ကစာမေးပွဲတွေဖျက်သိမ်းပြီးအားလုံးကိုအောက်ပေးလိုက်ပါတယ်။ကျောင်းသားအားလုံးကပျော်သွားပေမဲ့စာကြိုးလေး Hermione ကတော့စိတ်ပြတ်သွားရင်ပဲ Hogwarts ကျောင်းတော်ကြီးရဲ့ဒုတိယဆက်တင်နဲ့ပြီးဆုံးသွားပါတယ်။